အားလုံးပဲမင်္ဂလာညချမ်းပါနော်လူရဆန္ဒပြေဝကြပါစေကြံစီတိုင်းအောင်မြင်ပါစေလို့ဥစွာပနာမဆုတောင်းမေတ္တာပို့သပါတယ်ဒိဋ္ဌံဒီရဲ့ကျေးဇူးတော်ရှင်အဒိဋ္ဌံပိုင်ရှင်ဖြစ်တော်မူတဲ့ညောင်ဆယ်ပင်အဒိဋ္ဌံပိုင်ရှင်ဆရာတော်ဘုရားကြီးဖြစ်တဲ့ကျွန်တော်တိတ္တကားဆရာတော်ဘုရားကြီးကိုလွန်စွာပြင်းပြသောစိတ်ဆန္ဒနဲ့ဖူးမြော်ခြင်းပါတယ်ဒါပေမဲ့ခေတ်ကာလအချိန်တွေရောကိုယ့်အလုပ်ရဲ့အချိန်တွေရောခီးသွားတော့ကြောင့်ဆရာတော်ဘုရားကြီးကိုဖူးကိုလို့အတွက်အခွင့်မသားခဲ့ပါဘူး။မအေးအောင်တော့ရန်ကုန်မှာဖူးမဲ့ဆရာခန့်ရေးဆိုရင်ကျွန်တော်ကပြီးရောက်နေတယ်။ဆရာခန့်ရေးဘယ်ကိုကြိုက်သီးကိုသွားပြီးဖူးမှာဆိုရင်ကျွန်တော်ကခီးထွက်ဖို့လို့အတွက်အချိန်နဲ့မပေးတဲ့အချိန်မျိုးတွေဖြစ်ခဲ့တယ်ပေါ့နော်။အဲ့ကျွန်တော်ကဒိဋ္ဌိနဲ့တခုပြုတ်ဘူးတယ်။ဆရာတော်ဘုရားကြီးလမ်းညွန်နဲ့ညောင်ဆယ်ပင်ဒိဋ္ဌိကိုတပည့်တော်ကြင့်ကြံပွားများအားထုတ်ပါတယ်။ဒါကြောင့်ကံရှိသောနေ့တကယ်ဆုံတွေ့တဲ့သောနေ့မှာဆရာတော်ဘုရားကြီးကိုနဗူးမြေဆိုင်ဥခိုင်ရှိခိုးပူဇော်ခွင့်ရရပါစေ။ဤကဲ့သို့ဆရာတော်ဘုရားကြီးကိုပူဇော်ခွင့်ရရင်လည်းခဏရသံသမီးတို့အတွက်အကျိုးထူးစေသောအခွင့်အလမ်းကိုဆရာတော်ဘုရားကြီးစီမံရရပါစေလို့ကျွန်တော်မွန်မြတ်သောစိတ်နဲ့အဋ္ဌိထံဖြစ်ပါတယ်။အဲ့လိုနဲ့နှစ်ပေါင်းများစွာအတော်ကြာသွားတယ်။အတော်ကြာသွားတယ်။အဲ့ဒီကြာထဲမှာတဲ့ကားဆရာတော်ဘုရားကြီးဆိုရလေတိုင်းကျော်ပြီးကျော်ကဘာကျော်သာသနာပြုနိုင်တဲ့ဆရာတော်ဘုရားကြီးတဆူဖြစ်ဖုံးတကူနေလိုလလိုထွန်းလင်းခဲ့တယ်ပေါ့နော်ဖုံးတကူကြီးလာလေလေဆရာတော်ဘုရားနဲ့တွေ့ဖို့လို့ကခက်လာလေလေဝေးလာလေလေပါပဲအဲ့လိုနဲ့ဒီနေ့မှာကျွန်တော်စီကိုဘင်းနေလာရောက်ကံသာတာဆစ်ဆီးတဲ့လူငယ်ဇနီးမောင်နှံနှစ်ဦးနဲ့ခင်မင်ပွဲဟာကြုံတွေ့ရတယ်ပေါ့နော်အဲ့ဒါနဲ့သူတို့အဲ့အိမ်မှာကျွန်တော်နဲ့ရေဆက်ဆုံစရာရှိသောဆရာတော်ဖြစ်ခွင့်ရှိရေဆက်ဆုံစရာရှိသောထူးဆန်းသောတင်္ဂါဆရာတော်ဘုရားကြီးကိုဆွန့်ကပ်မလို့ဟာတင်္ဂါဆရာတော်ဘုရားကြီးကိုဆွန့်ကပ်မယ်ဆိုတော့အကျွန်တော်လာဖို့မှာပေါ့ကျွန်တော်နဲ့လာကပ်မှာပေါ့ဘာဆရာခန့်ကိုအဲ့ဒါလာပြောတာလေတဲ့ဆိုတော့မနေ့ကအစီအစဉ်ပဲဒီနေ့ညနေကျမှ तू ကလည်းပြီးသွားပြီတဲ့အဲ့ဒါလာဖိတ်တာဆိုတော့ပိသန်လည်းပြောခွင့်မရတော့ဘူးဘသူမှလည်းလိုက်ကြောင်းမလားဖူးကြောင်းမလားပြောခွင့်မရတော့ပဲနဲ့ကျွန်တော်တို့သွားပြီးတော့ဆရာတော်ဘုရားကြီးကိုဆွန့်ကပ်ဖို့သင်္ကန်းကပ်ဖို့ဆရာတော်ဘုရားမြင့်တာခိုင်ဖို့အတွက်ရောက်ဖြစ်သွားတယ်ဒါဟာကျွန်တော်တိတကားဆရာတော်ဘုရားကြီးနဲ့ဒီလိုအချိန်ညမှာနှစ်ပေါင်းများစွာကြာပြီးကမှကျွန်တော်ဒိဋ္ဌိနာရင်တိုင်းကျွန်တော်ဆုံခွင့်ရှိတယ်ဆိုရင်ဆုံရဖူးရရှိခိုးပါပါစေဘုရားဆိုတာส่งผู้เฉิงคาจ้ายောက်ลาในคายောက်တော့จนตะเกส่งด้วยอ่ะบาคดีเงี้ยมาแล้วจนไม่สวยมาด้วยยะเรียนและส่งเลยโตยินหลุชิงและไปขึ้นมาเลยปีศาจเนี่ยอารมณ์เนี่ยดีนี้ด้วยจินัดดอกวันยောက်ดอกหมู่จ้าเลยแม้หลุจนขึ้นมาเลยจนพระยี้เมตตาอีออกมาเมตตาแท้เนี่ยปัสสะเดอดิษฐานยะเรียนนี้อาจารย์จนพระยี้ขอจ้าตอนเนี่ยเตียรเราก็อฉีคันพี่တော့ดีนี้เนี่ยและส่งไปมาဖြစ်ไปဒီရေရာဒီဒိဋ္ဌံကတော့ဆရာတော်ဘုရားကြီးဟောကြားတော်မူတဲ့တရားဒေသနာတော်ကိုထောက်အကြောင်းထောက်ပံ့ပြုပြီးတော့ရေရာအဖြစ်ပူဇော်ရင်လမ်းညွှန်လိုက်တာဖြစ်ပါတယ်เนาะကျွန်တော်တို့ဒီမှာအလွန်ခက်ခဲတဲ့ကိစ္စတွေအလွန်ခက်ခဲတဲ့အကြောင်းအရာမျိုးတွေကြုံတွေ့ရတတ်တယ်ဥပမာဆိုပါစို့လင်မယားချင်းနဲ့ယန္တိဖြစ်အာအိမ်တော်ကြီးတွေမသားရကွယ်မမလို့ပြဲမမလို့ပြဿနာကြီးတက်ကြအာယန္တိဖြစ်တာဒုဒ္ဓပြဓာတ်ပြတိဖြစ်ကြအဲ့ဒါကြီးဟာပတ်ဝန်းကျင်မှာကြမ်းနာခက်ခဲတဲ့ပြဿနာမျိုးတွေပါအဲ့လိုမျိုးအိမ်တော်ကြီးတွေပြဿနာတွေနောက်တစ်ခါကျတစ်ခါကျအမှုဖြစ်တာဆွေမျိုးချင်းတွေအမှုတွေထဖြစ်တာအမှုခွဲနေအမှုဖြစ်တာတို့ခြံခွဲရောင်းအမှုဖြစ်တာတို့စသည်အားဖြင့်ဆွေမျိုးချင်းတွေရုပ်တရက်ရောင်းတရက်နဲ့တိုက်ခိုက်ပြီးတော့ပြဿနာတက်တာတခါပြဿနာတက်တာအဲ့လိုမျိုးပဲလောကကြီးမှာအလိုလောဘကြောင့်ပြဿနာတက်နေရတယ်အများကြီးပဲလောဘကြီးပြဿနာတက်ရှုပ်ထွေးပွေးလီးပေါ့နော်ပြဿနာတက်ကြတယ်အဲ့တော့အဘမင်းသင်္ခါတော့ဘာပြောတာလဲဆိုတော့ဘယ်လိုပဲပြဿနာရှိရှိဘယ်လိုပြဿနာမျိုးပဲတက်တက်နော်ဘယ်လိုကိစ္စမျိုးပဲဖြစ်ဖြစ်ပရိစိတ်ဖို့လို့ခန္ဓာတစ်ခုရှိရပေါ့အဲ့ဒီပရိစိတ်လေးကိုပရိစိတ်မဲ့ဆိုရင်ပရိစိတ်မဲ့ဆိုရင်ကိုယ်မှာကြုံတွေ့နေရတဲ့အခက်အခဲတွေပြဿနာတွေဒုက္ခတွေမလိုလားအဲ့ဒီကိစ္စတွေအားလုံးကိုကြော်လွှားလွန်မြောက်နိုင်ပြီးတော့နော်ကြော်လွှားလွန်မြောက်နိုင်ပြီးတော့ကျွန်တော်လည်းမြောက်နိုင်ပြီးတော့ကောင်းတဲ့ကံတရားအခြေအနေအခွင့်အလမ်းတွေ
ကြုံတွေ့လာပါလိမ့်မယ်နော်အပိဆိုတွေအဟံဓာတ်တွေသူတစ်ပါးကနှောက်ယှက်ထားတာတွေတိုက်ခိုက်ထားတာတွေမကောင်းတဲ့ကံတွေမကောင်းတဲ့အညံ့တွေကိုကျွန်တော်တို့ကလွတ်မြောက်ပြီးတော့ကောင်းတဲ့ကံတရားဖြစ်အောင်ကောင်းတဲ့အခွင့်အရေးဖြစ်အောင်ကောင်းတဲ့ခြင်းတွေဖြစ်အောင်ဆောင်ရွက်ရမယ်ယတရားလေးတစ်ခုအကြောင်းပြောပြပါမယ်နော်ကျွန်တော်တို့သရုပ်သားနဲ့သရုပ်သမီးနဲ့အလွန်ပျော်လို့ခီးထွက်တဲ့ခီးကိုတစ်ကဘာလုံးကပြားရည်စံခီးလို့ခေါ်တယ်။ဘာကြောင့်လဲဆိုတော့ကျက်တည်မင်္ဂလာရှိလာစွာသောသရုပ်သားနဲ့သရုပ်သမီးနဲ့ပျော်ရှင်စွာသွားသောခီးလမ်းကြောင်းသူ့နောက်ကလုံးမရှိဘူးအနေမရှိဘူးရံမရှိဘူးဘေးကဆွေမျိုးတွေအတိုင်းဝိုင်းနေစောင့်ကြံပေးထားတယ်။ခီးသွားတယ်အဲ့ဒါကိုဟန်နီမွန်ထွက်တယ်လို့ခေါ်တယ်။အာပျော်စရာကောင်းလွန်သောခီးပဲပေါ့နော်။ပျော်စရာကောင်းလွန်သောခီးပဲအဲ့လိုခီးထွက်ရတယ်ပျော်စရာအလွန်ကောင်းတဲ့ခီးထွက်ရတယ်ထွက်ရတယ်ညစ်တာဤတအချီဤတခွန်အားတအောင်မြင်တဲ့ဓာတ်တွေအလုံးပြုံရှိနေတဲ့အချိန်အခါဟာအလွန်ဘဝတစ်ခုလုံးပြည့်စုံတဲ့အချိန်အခါဖြစ်တယ်အဲ့လိုအဲ့ဒီမှာဘာပါလဲဆိုပြားရည်ဆန်းတယ်ဆိုတာပါလေပြားရည်ဆန်းတဲ့ခီးတဲ့ပြားရည်ဆိုတာပန်းပေါင်းထောင်တောင်အသိကရှိတဲ့ဝိရီတွေကိုစုပ်ပြီးတော့ကျွန်တော်ပြားရည်လေးတွေအဖြစ်နဲ့ဖြစ်လာတာဒါကြောင့်မလို့ဝိဇာစကားရဝိဇာနီးရဆိုရင်ပြားရည်ဟာပန်းမောင်းတထောင်ပန်းမောင်းတထောင်မြစ်တာကြီးပဲပန်းတွေအပေါင်းပေါင်းထောင်ချီထားတဲ့ပန်းတွေရဲ့တကယ့်မြစ်တာရှိတယ်တကယ့်မြစ်တာဓာတ်ကိုယူပြီးတော့စူးစီးထားတဲ့အကြီးကြီးပေါ့နော်ဒါကြောင့်မလို့ပြားရည်စွန်းပြားရည်ဟာအလွန်ထူးခြားသောတကုသိတိပတ်စွာရှိပြားရည်ဟာကြောင်တော်လန်စူးညောင်ခလုတ်တွေအခက်အခဲတွေကိုကျော်လွှမ်းနိုင်တယ်ပြားရည်ဟာနော်တဘာဝအရာအလွန်ထင်ရှားတဲ့စေဘဝင်နဲ့အောင်မြင်မှုနဲ့မှရှိအဲ့တော့ကျွန်တော်တို့ဒီအဆင်ပြေဖို့လို့အတွက်ဆိုရင်ဥမာဆိုတော့တစုံတစ်ယောက်နဲ့ကိုကအဆင်ပြေခြင်းနဲ့မတ်ဖြူနဲ့တွေ့တွေ့မယ်မတ်ဖြူကကိုကိုတွေ့လိုက်တာနဲ့အင်းမအင်းမကျွန်တော်ကျမတော့လက်ခံလိုက်ပါတယ်မန်နီနဲ့တွေ့တွေ့ရမယ်အင်းအင်းမအင်းမလက်ခံတော့မောင်ဝါနဲ့တွေ့တွေ့ရမယ်အင်းမအင်းမလက်ခံတော့ဆိုရင်အဲ့ဒါပြားရည်နေနေနဲ့စားပြီးတွေ့တွေ့ရတွေ့တွေ့ကနေမှပြားရည်နေနဲ့စားတော့ပေါ့နည်းနည်းလေးသတိစားလိုက်တဲ့သူရပါတယ်ပြားရည်စားပြီးတွေ့တဲ့သူဟာပြားရည်နဲ့ပတ်သက်တဲ့အကြောင်းအရာပြိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အောင်တက်ယူပြီးသားဖြစ်တယ်။ဒါကြောင့်မလို့အလွန်အောင်မြင်သွားတဲ့ကိစ္စတစ်ခုဖြစ်ပါလေနော်။ထို့တူပြားရည်စံတော်ခီးဟန်နီမွန်ဆိုတာပျော်စရာတွေအလွန်ကောင်းတဲ့ခီးပေါ့။ပန်းတွေဝဲမဲ့လမ်းမှာကြောင်းနဲ့ကြောင်းနဲ့ကျဉ်ကျဉ်နားနားစကားတွေဆိုမဲ့ဘဝမှာမိုးမိုးမမြင်လေးမမြင်ဖြစ်တဲ့ရှိလို့ပြောရမှာပေါ့နော်။အဲ့တော့အဲ့လိုမျိုးပြားရည်စံခီးဆိုတဲ့နော်ပြားရည်စံခီးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါပြီးတော့ပြားရည်ဟာပျော်စရာတွေဝမ်းမြောက်စရာတွေချိုမြိန်မှုတွေပေါင်းထုံထားတဲ့ခမင်းရပစ္စည်းဖြစ်တယ်။အဲဒါကြောင့်မလို့ကျွန်တော်မိတ်ဆွေများအနေနဲ့အိမ်တော်ကြီးအဆင်မပြေဖြစ်ရင်ပရိပက္ခဖြစ်ရင်အဘွဲစည်းတစ်ခုမှထိုးကွဲမဲ့လူရန်လုံးမဲ့လူတိုက်ခိုက်မဲ့လူတွေရှိလာတဲ့အဲ့လိုနောက်ချက်တွေရှိလာဆိုရင်ထမင်းပူပေါ်ပြားရည်ဆန်းပြီးတော့အဲ့ပြားရည်နဲ့ဆွန့်ကန်လိုက်ပါ။လောကရန်ကိုအောင်းတော်မူသောစွန်တော်ဤမင်္ဂလာပဲဖြစ်ပါတယ်အ ਨੇ ဆုံးကိုယ့်ရဲ့ကပ်ပြီးသွားရင်ဆိုရင်ကြုံတွေ့နေတဲ့အခုပဲဘဝပြတ်တော်မလို့အခုပဲသေတော်မလို့အခုပဲယူတော်မလို့ဖြစ်နေတဲ့ကိစ္စတွေကိုကိုယ့်ရဲ့အတွင်းမှာပြည်လဲဖို့လမ်းကြောင်းတစ်ခုကောင်းကောင်းကြားလာပါလိမ့်မယ်နော်ကြည့်ကျွန်တော်မိတ်ဆွေများအားလုံးရှင်လန်းဝမ်းမြောက်ကျမ်းမာချမ်းသာတော်မူကြပါစေကျွန်တော်ကတော့ဒီနေ့မှာဆရာတော်ဘုရားကြီးရဲ့မေတ္တာတော်ကိုခံယူပြီးတော့ခွန်ရသားမိအားလုံးတို့အတွက်အကျိုးရှိရန်လည်းရည်စူးပြီးတော့ကုသိုလ်ဒါနတွေပြုပြပါတယ်ထို့သူကျွန်တော်မိတ်ဆွေပြည်သားများအားလုံးလည်းပဲကုသိုလ်ဒါနမမေ့မလျော့မပေါ့ဆပဲပြုကြပါလို့ဒီနေ့ကနေပြီးတော့တိုက်တွန်းနှိုးဆော်ရင်းနဲ့ဤကုန်ကံပအဆုံးသတ်ပါမယ်ဖြစ်ပါတယ်